ူကောက်ပွဲမလုံးနိုင်တဲ့နေရာတွေများတယ်ဆိုတော့ဒီမိုကရေစီဆုပ်ယုပ်သွားတာပဲဒါကျွန်တော်တို့ကဒါလက်တွေ့ကြတဲ့ဟိုပြဓာတ်အတိုင်းပဲဟလာ2015မှာ9နေရာကနေပြီးတော့2020မှာ22နေရာဖြစ်သွားတယ်ဆိုတော့အဲ့တော့ယူကောက်ပွဲမလုံးနိုင်တဲ့နေရာများလာလေလေကျွန်တော်တို့ဒီမိုကရေစီဆုပ်ယုပ်သွားတယ်ရဲ့ရှုံးဆိုတာဒီလောက်ကိုပဲရေဘူးရပြောလို့ရှိတယ်ပေါ့လေတကယ်တကယ်ကဒီရွေးကောက်ပွဲရလတ်ရဲ့အရေးအသွေးပေါ့ဟိုရွေးကောက်ပွဲရလတ်ရဲ့ခိုင်မာမှုပေါ့အဲ့ဒါတွေကတော်တော်ရေးပါလိမ့်မယ်လို့မြင်ပါတယ်ဆိုတော့အခုကကျတော့အထူးသဖြင့်လဲဒီရွေးကောက်ပွဲမဲဆွယ်ကြတဲ့အခါမှာဟိုသူ့ပဲကိုယ့်ပဲပေါ့လေဘာကြောင့်ဒီပါတီကိုမဲပေးတင်တယ်ဆိုတာမျိုးတွေပြောကြတဲ့အထက်မှာဒါထင်ရှားတာတကူကတော့မဲကွဲသွားလိမ့်မယ်အလားဒီတပါတီရဲ့အပြတ်တအနိုင်ရမှာဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်နိုင်လိမ့်မယ်လို့ပြောဆိုနေတဲ့အချက်တွေနဲ့ပတ်သက်ပြီးတော့အခုရွေးကောက်ပွဲကော်မရှင်ကကြေညာချက်အရရွေးကောက်ပွဲမလုပ်နိုင်တဲ့မဲဆန္ဒနယ်မြေအရေးအတွက်ပေါ့နော်ဒါဟာတော်တော်အရေးကြီးတယ်လို့မြင်ပါတယ်။ဒါကြောင့်လဲဆိုတော့2015မှာတော့ရွေးကောက်ပွဲမကျင်းပနိုင်တဲ့နေရာ9နေရာရှိတယ်။အခုကကျွန်တော်တို့ပြည်သူ့လွတ်တော်အမျိုးသားလွတ်တော်နှစ်ခုပေါင်းရင်22နေရာလစ်လက်သွားတယ်အဲ့တော့လစ်လက်သွားတယ်ဆိုတာကကျွန်တော်တို့ကရွေးကောက်ခံ498ရောက်အပြည့်ရှိမှ85ရာခိုင်နှုန်းအဲ့ဒီထဲကနေပြီးတော့ရွေးကောက်ခံ90လေနေရာတွေလစ်လက်တယ်ရွေးကောက်ပွဲမလုပ်နိုင်ဘူးဆိုတာနဲ့ကျွန်တော်တို့က85တောင်မရှိတော့ဘူးဆိုတဲ့သဘောပေါ့ဟိုတပြေးပြေးနဲ့ကျွန်တော်တို့ရဲ့ရာခိုင်နှုန်းကကျကျသွားတာအဲ့တော့ကျွန်တော်တို့ကဟိုရွေးကောက်ပွဲရွေးကောက်ခံကိုယ်စားလှယ်ရောဟိုစစ်တပ်ကိုယ်စားလှယ်ရောအားလုံးက664ရောက်ရှိတဲ့အထဲမှာ95ရာခိုင်နှုန်းက498ရောက်အဲ့ဒါကို22ရောက်ထပ်နှုတ်လိုက်တော့486ရောက်ပဲကျန်တော့ဆိုတော့ဒါကြောင့်မလို့ကျွန်တော်တို့ကဟိုရွေးကောက်ပွဲလို့ပြောရင်လုံလုံရေးကိစ္စတွေရောအခုဆိုရင်ကိုဗစ်နဲ့ပတ်သက်တဲ့ကျန်းမာရေးကိစ္စတွေရောကျွန်တော်တို့ဒါဘက်ပေါင်းစုံကနေပြီးတော့စဉ်းစားရမယ့်ကိစ္စတွေပေါ်လာတယ်။ဒါပြည်တော်စုအစ်စ်မှာကဟိုမြို့နယ်ပဲဖြစ်လိုက်တယ်ဆိုတာကရခိုင်ကူးမြို့နယ်ဒါကျွန်တော်တို့ရှမ်း6မြို့နယ်ဆိုတော့15မြို့နယ်အဲ့တော့ပြည်သူ့လွတ်တော်က15နေရာပါသွားရောအဲ့ဒီကြားထဲမှာမှရခိုင်မှာကတမြို့နယ်ကိုအမျိုးသားလွတ်တော်မဲဆန္ဒနယ်မြေတစ်ခုသတ်မှတ်ထားတာတွေလည်းရှိတယ်။နှစ်ခုပေါင်းပြီးတစ်ခုသတ်မှတ်တာလည်းရှိတယ်။အဲ့တော့6မြို့နယ်မှာအမျိုးသားလွတ်တော်က9နေရာပါသွားတယ်အဲ့ဒီခါကျတော့အလုံးပေါင်းလိုက်လို့ရှိရင်22နေရာဒါပြည်တော်စုအဆင့်ပါဆုံးရှုံးသွားတယ်ဆိုတော့အဲ့ဒီဒေတာကပြည်သူတွေအတွက်ပြည်တော်စုအဆင့်ဒေတာကိုကိုစားပြုနိုင်တဲ့အခွင့်အရေး22ရောက်ဆုံးရှုံးသွားတာဖြစ်ပါတယ်နောက်တစ်ခုကတော့ပြည်နယ်အဆင့်ပေါ့အဲ့တော့ပြည်နယ်လွတ်တော်မှာရခိုင်မှာ18မြို့နယ်ရှိတော့6မြို့နယ်ကမကျင်းပနိုင်ဘူးဆိုတော့ဒါပြည်နယ်လွတ်တော်အတွက်ဟိုတော့တမျိုးနယ်ကို2ရောက်နှုံးတယ်18ရောက်ဆုံးရှုံးသွားတယ်အဲ့တော့18ရောက်ဆုံးရှုံးတဲ့အထက်မှာမှဒါတောင်တုတ်ကတနေရာဆုံးရှုံးတယ်အန်းကတနေရာဆုံးရှုံးတယ်ဆိုတော့အလုံးသူကအယောက်20ဆုံးရှုံးသွားတော့ပုံမှန်ဆိုရင်ရွေးကောက်ခံ34ရောက်ရှိရမယ်အစားအခုလာမယ့်လွတ်တော်မှာသူက14ရောက်ပဲရှိတော့ဟုတ်အဲ့တော့ဒီရွေးကောက်ပွဲရလတ်ရဲ့ဘုနာကတရားဝင်ခိုင်မာမှုကတော်တော်ပြဿနာပေါ်လာအဲ့တော့နောက်ထူးရတာတကူကတော့တောင်ကုတ်တောင်ကုတ်ကရပ်ကွက်ပေါင်း14ခုနဲ့ကျေးရွာအုပ်စု52စုရှိတဲ့အထက်မှာကျေးရွာအုပ်စု52စုစလုံးကပယ်ဖြစ်လိုက်တယ်အဲ့တော့ကျေးရွာအုပ်စု52စုကမဲဆန္ဒရှင်တွေကဒီရွေးကောက်ပွဲနဲ့မသက်ဆိုင်တော့အဲ့တော့ရပ်ကွက်14ခုမှာလည်း10ခုကိုပယ်ဖြစ်လိုက်တဲ့အတွက်ကြောင့်ရပ်ကွက်4ခုပဲကျန်တော့အဲ့တော့အဲ့ဒီရပ်ကွက်4ခုရဲ့မဲဆန္ဒရှင်တွေကဒီနယ်လွတ်တော်အတွက်တယောက်ပြည်သူ့လွတ်တော်အတွက်တယောက်အမျိုးသားလွတ်တော်အတွက်တယောက်ကိုကျန်တဲ့10ရပ်ကွက်နဲ့52အုပ်စုရဲ့စံတာသဘောထားမှာပါပဲနဲ့အဲ့ဒီရပ်ကွက်4ကွက်ထဲနဲ့ဆုံးဖြတ်တဲ့သဘောဖြစ်တယ်အဲ့တော့နောက်တစ်ခုကြည့်ကြတာကလုံးဝမကျင်းပနိုင်တဲ့နေရာတွေက
ရွေးကောက်ပွဲပြီးသွားလို့ညှိနှိုင်းဆောင်ရွက်နိုင်တဲ့အဆင်ပြေတယ်ဆိုရင်ဒါပြန်ရွေးကောက်ပွဲပြန်လုပ်နိုင်တဲ့အခွင့်အလမ်းရှိတယ်အဲ့တော့တောင်ကုတ်ကကြတော့သူကရွေးကောက်ပွဲကလည်းဖြစ်တယ်၄ရက်ခွဲ့နဲ့ဖြစ်တယ်ကိုယ်စားလှယ်ကလည်း၃ရက်ရွေးပြီးပြီပြည်နယ်လွတ်တော်ရောပြည်သူရောအမျိုးသားရောရွေးပြီးပြီဆိုတော့ကျန်တဲ့10ရက်ခွဲ့နဲ့ကျေးရွာအုပ်စု52အုပ်စုကဈာပြရွေးကောက်ပွဲနဲ့လည်းသူတို့နဲ့မဆိုင်ဘူးအဲ့တော့ဒီ၄ရက်ခွဲ့ကရွေးချယ်လိုက်တဲ့ဟာကိုသူတို့က၅နှစ်စလုံးဘာမှပြောပြီးဆိုခဲ့မရှိတော့ဘဲနဲ့ဟိုဗဇက်ပိတ်ပြီးတော့ဝတ်ထုတ်ထိုင်နေရမယ့်သဘောမျိုးဖြစ်သွားတယ်ဆိုတော့ဒါလည်းဟိုတော်တော်စိတ်ဝင်စားမှုကောင်းတဲ့ကိစ္စလို့မြင်တယ်။ဘာကြောင့်ဒီ၄ရောက်ွက်တဲ့ကြံနေသလဲပေါ့။ကျွန်တော်တို့ကရွေးကောက်ခံနေရာအပြည့်ရရင်ကျွန်တော်တို့85သူ25ကျွန်တော်တို့ကရွေးကောက်ခံရော့သွားလေလေရွေးကောက်ပွဲမကျင်းပနိုင်တဲ့နေရာများလေလေကျွန်တော်တို့ရဲ့85ရာခိုင်နှုန်းက84 83 82 81စသဖြင့်ကျွန်တော်တို့ကကြပါဘူး။ကြသွားရင် तू က25မဟုတ်တော့ပဲနဲ့အရင်တော့ကတော့ဒီအရင်တော့ပဲ။သို့တော့ရာခိုင်နှုန်းက तू က26 29 28စသဖြင့် तू က25တဲ့ तू ကပို့ဖို့တိုးလာ။အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ကဟိုပါလီမန်ဘောင်ကျရင်စစ်ဘောင်ကျင်းတယ်ဆိုတာကကျွန်တော်တို့ကပါလီမန်ဘောင်ကျရင်စစ်ဘောင်ကျဲလာတာပဲ။ဆိုတော့ဒါကြောင့်မလို့ကျွန်တော်ကပါလီမန်ဘောင်ဆိုတာတိုင်းရင်းသားနိုင်ငံရေးပါတီအင်အားစုတွေကိုပါလီမန်ဘောင်ထဲမှာဘလောက်အလေးထားတယ်လဲ။သူတို့ရဲ့နိုင်ငံရေးလုပ်ပိုင်ခွင့်ဆောင်ရွက်ခွင့်ကိုကျွန်တော်တို့ကဘလောက်အမျှော်မြင်ကြီးကြီးနဲ့ဖန်တီးပေးနိုင်တယ်လဲဆိုတဲ့အပေါ်မှာဒီပါလီမန်ဘောင်ကျယ်ခြင်းကြုံခြင်းနဲ့ပါဆက်ဆံနေတယ်လို့ကျွန်တော်တို့ကဒါကိုထောက်ပြ။အဲ့တော့ကျွန်တော်တို့ကတကယ်ကပါတီစုံဘောင်ကျယ်ရမယ်ဗျာ။ပါတီတစ်ခုတည်းဘောင်ကျယ်အောင်လုပ်တဲ့ကိစ္စကဟိုဒီမိုကရေစီအသားကျပြီးသားနိုင်ငံတွေမှာဘာမှငဲ့နေစရာမလိုဘူး။ရွေးကောက်ပွဲဆိုတော့ချက်မှာပဲပြိုင်မှာပဲ။နောက်ဆုံးသူများနိုင်ငံတွေဆိုရင်အားကျဖို့ကောင်းတယ်။ရွေးကောက်ပွဲနီးတဲ့စကားစွထိုးပွဲတွေမှာနေမင်းမဆတွေပြောတာပဲ။ပြီးသွားရင်လည်းအကြောင်းတစ်ယောက်ပုံဖက်ပြီးတော့လက်ဆွဲနှုတ်ဆက်ပြီးတော့အေးညောင်းညောင်းမယ်။အဲ့ဒါပါလဲဆိုတော့သူတို့ကဒီမိုကရေစီအသားကျခဲ့ပြီလေ။ဆိုတော့အခုကကျွန်တော်တို့ကအဲ့ဒီလောက်တောင်ပြင်းပြင်းထန်ထန်နေမင်းမဆတွေပြောတဲ့အဆင့်မရောက်သေးဘူး။တယောက်နဲ့တယောက်မပေါ်မပြောနိုင်နေဖြစ်နေပြီးအုပ်စုလိုက်ဆဲတာဆိုတာတွေဖြစ်နေပြီးနေကြီးပေါ်မှာရိုက်တာနှက်တာတွေဖြစ်နေပြီးအဲ့ဒါဂဲတွေနဲ့ပြစ်ပါညာဖြစ်နေပြီးဆိုတော့ကျွန်တော်တို့ကဒီနိုင်ငံအပြောင်းအလဲကိုပေါ်ဆောင်တဲ့နေရာမှာနိုင်ငံရဲ့ဟိုသူက political culture ခေါ်တာပေါ့နော်ဒီနိုင်ငံရေးယဉ်ကျေးမှုအခြေအနေပြီးတဲ့အခါကျတော့နိုင်ငံတွင်းမှာရှိတဲ့ဒီအစုအဖွဲ့အသီးသီးရဲ့အခြေအနေတွေအဲ့ဓာတွေကိုကြကြပြတ်ပြတ်စဉ်းစားနိုင်မှဒီဒီမိုကရေစီအပြောင်းအလဲကိုကျွန်တော်တို့ကညင်ညင်သာသာနဲ့ချီချီကျောက်ကျောက်ကျွန်တော်တို့ဆောင်ရွက်နိုင်မယ်အဲ့ဒါလို့မဟုတ်ဘဲနဲ့ဟိုအနောက်နိုင်ငံတွေမှာလုပ်တဲ့ပုံစံအေးရွေးကောက်ပွဲဆိုတာပြိုင်တာပဲပြိုင်ရင်နိုင်ရမယ်ဆိုတာကသူမှဘာမှပြဿနာမရှိဘူးကျွန်တော်တို့စီမှာပြဿနာရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကဟလာဟိုဒီတီတွင်းနိုင်ငံရေးအခြေအနေကိုလည်းရှိုင်းရှိုင်းနားလည်ဖို့လိုတယ်ဒါကိုကျွန်တော်တို့ဖောက်ပြနေတာမဟုတ်ရင်ရွေးကောက်ပွဲဖြစ်တဲ့အနိုင်ရှုံးပေါ်တဲ့ပြဿနာတွေကမဖြစ်ရှင်းနိုင်တဲ့အပြင်နောက်ထပ်အစ်စ်ကြီးအစ်စ်ကြီးထပ်ထပ်ပြီးတော့ဖြစ်လာတယ်ဆိုတော့အဲ့ဒါကနိုင်ငံရေးခေါင်းဆောင်သူတွေရဲ့ဟို vision ပေါ့နော်သူတို့ကိုယ်နိုင်ငံရဲ့အရေးအကင်းဒီပြဿနာတွေကိုဘလောက်ကြည်ကြည်ပြတ်ပြတ်ရှုမြင်နားလည်သလဲဆိုတာအဲ့ဒါဟိုအပြေထွက်လိမ့်မယ်လို့ကျွန်တော်ကတော့မြင်တယ်။ရွေးကောက်ပွဲမလုပ်နိုင်တဲ့နေရာတွေများတယ်ဆိုတာဒီမိုကရေစီဆုတ်ယုတ်သွားတာပဲ။ဒါကျွန်တော်တို့ကဒါလက်တွေ့ကျတဲ့ဟိုကြ ራ တိုင်ပဲ။ဟလာ2015မှာ9နေရာကနေပြီးတော့2020မှာ22နေရာဖြစ်သွားတယ်ဆိုတာအဲ့တော့ရွေးကောက်ပွဲမလုပ်နိုင်တဲ့နေရာများလာလေလေကျွန်တော်တို့ဒီမိုကရေစီကဆုတ်ယုတ်သွားတယ်ပဲ။အဲ့တော့ဟိုဒါဟိုပြောချင်တာကအခုတချို့ကပြောတယ်။ဟလာဒီပฏิပက္ခလုပ်နေတဲ့သူတွေကိုမပြောဘူးလားဆိုတော့အကျွန်တော်တို့ကဒီပฏิပက္ခဟာလည်းနိုင်ငံရေးပြဿနာဖြစ်တယ်နိုင်ငံရေးနည်းလမ်းနဲ့ဖြည့်ဆည်းမှုစူးစမ်းပါပြီးတော့ဒီတိုင်းရင်းသားလက်နက်ကိုင်ပฏิပက္ခကိုသူတို့ရဲ့နိုင်ငံရေးအခမ်းအနားကိုအလေးနဲ့ထားခြင်းအပြင်တန်ဖိုးထားခြင်းအပြင်ဆောင်ရွက်ပါရွေးကောက်ပွဲနိုင်ငံရေးကတတ်တတ်လက်နက်ကိုင်နိုင်ငံရေးကတတ်တတ်ဆိုပြီးတော့လုံမေတ္တာကလန့်ပတ်လို့ကျွန်တော်တို့ငြိမ်းချမ်းရေးဒန်းလူညီများရေးဖက်ဒရယ်ရေးဆိုတာကိုရှင်းမတိုးနိုင်ဘူးဒါကျွန်တော်တို့ပြောနေတာဟိုကျွန်တော်တို့ကဟိုပြောကြဆိုရှင်ကြီးဝမ်းရောရှင်တယ်ဝမ်းရောဟိုတိုင်းသားလက်နက်တိုင်တွေရောတိုင်းသားခေါင်းဆောင်တွေရောဟိုစစ်ဖက်ရောအရက်ဖက်ခေါင်းဆောင်တွေရောကျွန်တော်တို့ကအများကြီးကျွန်တော်တို့တွေ့ဆုံဆက်ဆံပြီးတဲ့အခါကျတော့အဲ့ဒီရဲ့ပဂတိလိုအပ်ချက်ကိုကျွန်တော်တို့ကဟိုနားလေလို့ပြောနေတာလေ့လာပြီးပြောနေတာဆိုတော့သို့တော့ဟိုကျွန်တော်တို့ကိုယ်တိုင်လည်းပြီးခဲ့တဲ့ဟို၄နှစ်တာကာလတစ်လျှောက်တော့ဒီမှာတုံးတန်းမပြောပြအောင်ပေါ့ဒီကိုယ့်ကိုယ်ကို
ဟိုထင်းရင်ထင်းရင်နဲ့ကြာတော့ဟိုနိုင်ငံရေးသမားဆိုတော့ကိုယ့်ကိုယ်ကိုယ်တော့ဟိုပေါ့စိတ်ရစိတ်ဆွဲရမှုဖြစ်လာတယ်။နော်။ဘာဖြစ်လို့ငါဒီလောက်တော့မပြောရဲမဆိုရဲဖြစ်နေသလဲဆိုတာမျိုးတော့မှဖြစ်လာတယ်။အဲ့တော့သို့တော့ဟိုပြောဖို့တော့လိုအပ်လာပြီဆိုပြီးတော့ဒါကျွန်တော်မဖြစ်မနေပြောရတာ။ကျွန်တော်တို့ရွေးကောက်ပွဲကတော့မချွေဘူးဆိုလည်းလုံးပြီအချိန်တိုင်ပြီးတော့မှာပေါ့။ပြီးတော့ပြီးတော့အနိုင်ရှုံးရလက်ထွက်လာမှာပေါ့။နော်။သို့တော့အဲ့ဒီရွေးကောက်ပွဲရလက်ကအလားဘလောက်ကျွန်တော်တို့ဟိုနိုင်ငံရေးအရတရားဝင်ခိုင်မာမှုရှိသလဲဆိုတဲ့အားတွေကထပ်ပြီးတော့အငင်းပွားမှုတွေမဖြစ်အောင်အခုကလေးကသတိကြီးစွာနဲ့ဆောင်ရွက်ကြပါ။နောက်တစ်ခုကလည်းမဲဆန္ဒရှင်ပြည်သူတွေအနေနဲ့ကလည်းစိတ်ခံစားမှုနဲ့ရွေးချယ်တာဆုံးဖြတ်တာမလုပ်ဘဲနဲ့ဒီနိုင်ငံရဲ့ပြဿနာတွေကိုဖြေရှင်းနိုင်မဲ့နိုင်ငံရေးရလဒ်ဖြစ်အောင်ဝိုင်းဝန်းပြီးတော့စူးစမ်းပေးကြပါလို့ကျွန်တော်ကတော့ဟိုအနည်းငယ်မေတ္တာရက်ခံပေးပါတယ်။